တရားပဲစီမင်္ဂလာပါရှင်ကနော့ရီထိုင်းသတင်းဌာနရဲ့ဇူလိုင်လ19ရက်တောက်ချန်လေးရုပ်သက်သတင်းတွေကိုပြန်လည်တင်ဆက်ပေးပါရမယ်ဒီနေ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ပရိုဆိုမြို့နယ်နောက်ဖက်ချမ်းမှာကုန်စင်းလုံးတွေမြင့်တက်လာတယ်လို့ဒေတာခန့်တွေကပြောပါတယ်ဒီမော့ဆိုမြို့နယ်တဲကိုရောက်ရှိနေတဲ့လွိုက်ကော်ဆစ်ရှောင်းအိမ်တော်စု60အတွက်စားနပ်ရိက္ခာနဲ့နေရာထိုက်ခင်းတွေလိုအပ်နေစေဖြစ်တယ်လို့ဆိုပါတယ်ဖေခုံမြို့နယ်ဆစ်ရှောင်းစခန်းစာတင်ကျောင်းတွေမှာကိုထူကိုထတင်ချားနိုင်ဖို့အတွက်တိထောက်ခုပစ္စည်းတွေလိုအပ်နေစေဖြစ်တယ်လို့သိရပါတယ်။ဒီမော့ဆူမြို့နယ်လိုပါခုချေးွာမှာအမိုက်တွေစနစ်တကျပြင်နိုင်ဖို့အတွက်ကွန်ကရစ်နဲ့ကိုတိုင်ပြုလုပ်နေကြတယ်လို့ဆိုပါတယ်။စားတဲ့တဲ့တွေကိုပြောပြပေးသွားမှာပါ။ဂရီနီပီပရိုဆူမြို့နယ်နောက်ဖက်ချမ်းမှာကုန်စင်းလုံးတွေဆက်မတန်မြင့်တက်နေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ကုန်ပစ္စည်းအများစုကိုတော့ဒီမော့ဆူမြို့နယ်နောက်ဖက်ချမ်းမှာအဓိကဝယ်ယူရတာဖြစ်ပြီးမိုးရာသီကာလအတွင်းမှာလမ်းခရီးအခက်အခဲကြောင့်ကုန်ပစ္စည်းတည်ဆောင်ရမှာလည်းအခက်အခဲတွေရှိတယ်လို့ဈေးရောင်းသူအမျိုးသမီးတဦးကပြောပါရယ်။ကုန်စိမ်းကုန်ချောက်တွေကိုကားနဲ့တည်ယူတဲ့အချိန်မှာလည်းလမ်းခီးအဆင်မပြေတာကြောင့်လမ်းတဝက်မှာတည်ကုန်စိမ်းတချို့ပုတ်တိုးသွားတာပျက်စီးသွားတာတွေလည်းရှိတယ်လို့သူကဆက်ပြောပါရယ်။အခြေခံစားတောက်ကကုန်စိမ်းနှုံးတွေမြင့်တက်လာတာတွေကြောင့်ဝင်ငွေရအလောက်ကိုင်းမရှိတဲ့စစ်ဘေးရှောင်တွေဟာလည်းကုန်စိမ်းကုန်ချောက်တွေဝယ်ယူဖို့ငွေချင်းမတက်နိုင်ကြဘူးလို့စစ်ဘေးရှောင်တွေကပြောဆိုကြတာပါ။ပရိုဆိုမြို့နယ်နောက်ဖက်ချမ်းဒေသမှာကုန်စင်းလုံးတွေဟာအရင်ကထက်မြင့်တက်သွားတာဖြစ်ပြီးခန်းချင်းဒီတပိတ်တာမှာ1500ကျားကနေအခုချိန်မှာတော့4000ကျပ်အထိပေးဝယ်နေရတယ်လို့ဆိုပါရယ်ကုန်စင်းလုံးတွေမြင့်တက်လာတာကြောင့်စစ်ဘေးရှောင်တွေဟာဟင်းစားရဖို့အတွက်ကုန်ကျစရိတ်တက်တောင်းတပိုက်တနိုင်စိုက်ပျိုးရေးလှုပ်လာသူတွေပုံမှန်များပြားလာတယ်လို့သိရပါရယ်ရိုက်ကော်မြို့တွင်တိုက်ပွဲတွေကြောင့်ဒီမော့ဆိုမြို့နယ်နောက်ဖက်ချမ်းကိုတိတ်ရှောင်လာတဲ့ရိုက်ကော်ဆစ်ရှောင်အင်တာစု60အတွက်လက်ရှိချိန်ထိအမှုအကာနဲ့စားနပ်ရိက္ခာတွေလိုအပ်နေစေဖြစ်တယ်လို့သိရပါဗျ။လက်ရှိမှာအင်တာစု60ဝန်းကျင်ဟာဒီမော့ဆိုနောက်ဖက်ချမ်းကကျေးရွာတစ်ခုမှာမိခိုနေထိုင်ကြရတာဖြစ်ပြီးနေရာထိုက်ခင်းနဲ့စားနပ်ရိက္ခာကူညီတွေလိုအပ်နေတယ်လို့ဆစ်ရှောင်တွေကိုကူညီပေးနေတဲ့ရွာခံတဦးကပြောပြပါဗျ။အဲ့ဒီဆစ်ရှောင်တွေဟာတင့်လီလုံးစစ်စေးရဲစတင်ပြီးတဲ့နောက်ပိုင်းရိုက်ကော်မြို့တဲကနေထွက်ပြေးတိမ်းရှောင်လာကြတာဖြစ်ပြီးလက်ရှိချိန်ထိအကူအညီတစ်ချိန်တစ်ခါမှမရရှိသေးဘူးလို့ပြောပါရယ်။စစ်ဘေးရှောင်တဲ့အခါမှာလည်းထက်စစ်တင်းရှောင်နေရတဲ့အတွက်ကုန်ကျစရိတ်တွေများပြားလွန်းနေတာကြောင့်တဲဆောင်နေထိုင်မဲ့ကုန်ကျစရိတ်လည်းမတက်နိုင်သူတွေရှိတယ်လို့ဆိုပါရယ်။ရွာခန့်တွေအနေနဲ့တက်နိုင်တဲ့လောက်ကူညီဆောင်ရွက်ပေးတာတွေရှိပေမဲ့ဆစ်ရှောင်တွေရဲ့စာဝန်တွေရဲ့ကျန်းမာရေးဆောင်ရှောက်မှုအတွက်လိုအပ်ချက်တွေရှိနေတယ်လို့ဆိုပါရယ်။အဲ့ဒီကျေးရွာကိုရောက်ရှိနေထိုင်တဲ့လိုက်ကော်မျိုးကစစ်ဘေးရှောင်အင်တောက်စု60ဝန်းကျင်ရှိတယ်လို့သိရပါတယ်။ဖေခုံမြို့နယ်တွင်းမှာရှိတဲ့ကိုထူကိုထဆက်ရှောင်စာတင်ကျောင်းတွေမှာစာတင်ကြားပေးနေတာရှိပေမဲ့လက်ရှိချိန်ထိတင်ထောင်ခုပစ္စည်းတွေလိုအပ်နေတယ်လို့ကျောင်းကော်မတီဝေတူကပြောပါတယ်။ဆက်ရှောင်စခန်းနဲ့ကျေးရွာတချို့မှာကိုထူကိုထစာတင်ကျောင်းဖွင့်လှစ်နေတာဖြစ်ပြီးလိုအပ်ချက်တွေများပြားနေတာဖြစ်ပါတယ်။လိုအပ်ချက်များစွာရှိနေတဲ့ဂျာကနေကျောင်းသားမိဘတွေနဲ့ပညာရေးဝန်ထမ်းတွေစုပေါင်းပြီးစာတင်ကျောင်းကိုဖွင့်လှစ်ထားတယ်လို့ဆိုပါတယ်။စာတင်ကျောင်းလိုအပ်ချက်နဲ့ပတ်သက်ပြီးလက်လန်းမီတဲ့ကျေးရွာနဲ့ဆက်ရှောင်စခန်းကနေတောင်းဆိုမှုတွေရှိတယ်လို့ KM မြို့သမီးအဖွဲ့အစည်း KYWO ရဲ့တာဝန်ရှိသူတဦးကကန်ရိုရီထိုင်းကိုပြောပါရယ်ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဖေခုံမြို့နယ်နောက်ဖက်ချမ်းတနေရကိုစစ်ကောင်စီကလေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်စာတင်ကျောင်းဆောင်ထိမှန်ပျက်စီးခဲ့ရပါတယ်2024-2025ပညာသင်နှစ်အတွက်ဆက်ရှောင်စခန်းနဲ့ကျေးရွာများစုမှာစာတင်ကျားနေပေမဲ့တိုက်ပွဲဖြစ်ပွားမှုနဲ့လက်နက်ကြီးတိုက်ခိုက်မှုတွေကြောင့်ဖေခုံမြို့ပေါ်နဲ့အနီးအနားကကျေးရွာတွေမှာတော့စာတင်ကျောင်းဖွင့်လှစ်နိုင်ခြင်းမရှိသေးဘူးလို့ဒေသခံတွေစီကနေသိရပါဗျ။ဖေခုံမြို့နယ်အတွင်းမှာဖွင့်လှစ်ထားတဲ့ကျောင်းပေါင်း30ဝန်းကျင်ရှိပြီးကျောင်းသားဥယျာဉ် 2000 ကျော်ရှိတယ်လို့ကယန်းမြို့ဆက်တလူငယ်အဖွဲ့ရဲ့ပညာရေးဌာနထားကနေသိရပါဗျ။မင်္ဂလာပါရှင်။ Greeny ပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာချင်းကွချမ်းသာခြင်းနဲ့အတူလူအင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ KTFN ကနေနားဆင်ရမယ့်အစီအစဉ်တွေကတော့တတိယတွေကမယ်ဆဲမြို့နယ်ကဆက်ဆောင်တပေါင်းနီးပါးအတွက်အဝတ်စားနဲ့မိုးကအကူအညီတွေလိုအပ်နေပါတယ်။စားတဲ့တတိယတွေပါဝင် Greeny ဒေတာမှနောက်ဆုံးရတဲ့တတိယဒေတာတွင်တတိယတွေနဲ့Greeny ဒေတာအတွေ့အချင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်Greeny B ဒ
ဒီမော့ဆုံမြို့နယ်လိုပါခုချေးရွာမှာစုပြစ်မိုက်တွေညဉ့်ညံမှုဖြစ်စေဖို့အတွက်မနေ့ကဇွန်လ၁၈ရက်နေ့မှာရွာသူရွာသားတွေဟာကိုဒိုင်ကိုကြကွန်ကရစ်နဲ့လမ်းခင်းမှုတွေပြုပြင်နေကြတယ်လို့သိရပါတယ်။အမိုက်ချင်းကိုသွားတဲ့လမ်းဟာတွားရေးလာရေးအစီအမံပြည်တဲ့ပြင်လမ်းချင်းနာကြောင့်တဝက်မှာပဲဖြစ်တယ်လို့အမိုက်တွေကိုစုပြစ်နေကြတာပါ။ဒေသခံတွေကလမ်းတွေချက်ပြီးကွန်ကရစ်ခင်းကကာလကြာရ
ဆောင်ရွက်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ကနော်ရီထိုင်းရဲ့ရုပ်တံသတင်းတွေကိုတင်ဆက်ပေးသွားတာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ Greeny Pidu Pida အားလုံးအကြက်တဲဘွားကနေအမြတ်ဆုံးလူမြောက်ကြပါစေရှင်။ကျွန်မမော်လေးများပါ။